အားလုံးစောင့်မျှော်နေကြတဲ့ Redmi Note 14 series က Pro model ဖြစ်တဲ့ Redmi Note 14 Pro လေးကိုကျွန်တော်ဒီနေ့ unboxing လုပ်ပြသွားမှာပဲဖြစ်ပါတယ်ခင်ဗျာအခုဒီ review unit ဖြစ်မြောက်ရေးအတွက်ကိုကြီးထောက်ပံ့ပေးတာတော့ကျွန်တော်တို့ smart mobile ပြေမှာဖြစ်ပါတယ် smart mobile ပြေရဲ့ page link ကိုကျွန်တော်ဒီ video ရဲ့ caption မှာတက်တွဲပေးထားပါတယ် smart mobile ပြေရဲ့ official page မှာတွားရောက်စုံစမ်းမြင်ဝယ်ယူရရှိနိုင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တော့ Smart Drive မှာရောင်းတူပဲဖြစ်ပါတယ်ကျွန်တော်တို့ Redmi Note 14 Pro unboxing video လေးကိုစလိုက်ကြအောင်ခင်ဗျကျွန်တော်တို့ Redmi Note 14 Pro လေးကို unboxing လေးစလုပ်ကြည့်လိုက်အောင်ဗျကျွန်တော်အရင်ဆုံးဒီမှာ user menu တွေပါမယ် silicon cover ပါမယ်စင်း ejector လေးပါမယ်ဒီမှာဖုန်းကကျွန်တော်အစိမ်းအောင်လေးပါ8256 model ဖြစ်ပါတယ်ခင်ဗျာဖုန်းကိုကျွန်တော်ပြီးမှကြည့်မယ်နော်ကျွန်တော်ဒီအောက်မှာတော့45 watt charging adapter ပါမယ်ကျွန်တော်တို့ဒီမှာ type A to type C ကြိုးတကြိုးပါမယ်ဗျာကျွန်တော်တို့ဖုန်းလေးကိုတစ်ချက်ကြည့်လိုက်ကြအောင်ဗျာဖုန်းကကျွန်တော် base quality ကတော့အမိုက်စားပါပဲဗျာကျွန်တော်တို့ရှေ့မှာ Gorilla Glass Fitted 2ကိုသုံးပေးထားတယ် frame ကတော့ကျွန်တော်တို့ aluminum frame ပဲနောက်ကတော့ကျွန်တော်တို့ glass back ကိုသုံးပေးထားတယ်ဗျကင်မရာဘန်းကတော့ကျွန်တော်တို့နည်းငယ်လေးနည်းနည်းထွက်တယ်ဗျ weight ကတော့ကျွန်တော်မိနစ်က Note 13 Pro ထက်တော့3 gram လောက်လေးတယ်ဗျဒါက190 gram ရှိပါတယ် Note 13 Pro ကတော့ flat design အခုက Note 14 Pro ကတော့ cap display နဲ့ကျွန်တော်တို့ဖြစ်သွားပါမယ်မိနစ်က Note 13 Pro မှာမပါခဲ့တဲ့ IP68 69 water resistant rating ပါလာပြီပဲဖြစ်ပါတယ်ဗျကျွန်တော်အခု Redmi Note 14 Pro ကို Note 14 Pro Plus နဲ့ရှင်းပြသွားမှာပဲနဲ့မိနစ်ကထွက်ထားတဲ့သူ့ရဲ့ညီတော် Note 13 Pro နဲ့ရှင်းပြီးတော့ကျွန်တော်ဘယ်အချက်တွေတိုးတက်လာသလဲပိုကောင်းလာလဲဆိုတော့ကျွန်တော် unboxing လုပ်တဲ့အချိန်မှာမြင်တွေ့ရအချက်တွေနဲ့နှိုင်းယှဉ်ပြီးပြောပြပေးမှာဖြစ်ပါတယ်ခင်ဗျာသူက hand feeling အနေနဲ့ကတော့ကျွန်တော်တို့ကိုင်းလို့ကောင်းတယ် cat display လုပ်ပေးထားတယ်ပြီးတော့သူကဘေးပေါင် frame ကိုလည်းသူကလုံးပေးထားတဲ့အတွက်ကိုတော်တော်လေးကိုင်းလို့တော့ကောင်းပါတယ်ဗျပြီးတော့ပို့ပြီးတော့အကျန်းခံလာမယ်လို့လည်းပြောပါတယ်ကျွန်တော်တို့ stereo speaker ပါမယ် stereo speaker ပေါ်တော့ out ပေါက်ပါမယ်ကျွန်တော်ဒီမှာ mic ပေါက်လေးပါမယ်ဒီမှာကျွန်တော်တို့ remote controller iron blaster ပါမယ်ကျွန်တော်တို့ဒီဘက်မှာကျတော့ pressure release hole လေးပါမယ်ဗျအဲ့တော့ကျွန်တော်တို့ setup လေးလုပ်ကြည့်လိုက်အောင်ခင်ဗျာကျွန်တော်တို့ display အနေနဲ့ကတော့ကျွန်တော်တို့ဒီနေ့က Redmi Note 13 Pro လို့ပဲသူက 1.5K resolution နဲ့ရမယ်ဗျDolby Vision HDR10 Plus 120Hz second refresh rate တွေ support လုပ်ပါတယ်ဗျာမိနစ်က Redmi Note 13 Pro တော့ကျွန်တော် peak brightness က1800 nit ထိရပါမယ်အခုဒီကောင်ကကျွန်တော်တို့ Note 14 Pro က3000 nit ထိ support လုပ်မှာဖြစ်ပါတယ်ကျွန်တော်ပို့ပြီးတော့တိုးတက်လာတယ်လို့ပြောရမှာပေါ့ဗျာပြီးတော့ display PPI intensity အနေနဲ့446 PPI intensity ထိရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့မျက်လုံးသက်သာဖို့အတွက်1920 Hz P21 diamond နည်းပညာလည်းပါဝင်တော့ကျွန်တော်တို့မျက်လုံးအတွက်ပို့ပြီးတော့ eye care ဖြစ်စေမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ setting တွေကိုတစ်ချက်ဝင်ကြည့်လိုက်ရအောင်ဗျကျွန်တော်တို့ဒီမှာ my device တွေကိုဝင်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ Android 14 base Hyper OS နဲ့လာမယ်ကျွန်တော်တို့ storage ကဒါ256 model ဖြစ်ပါတယ်ခင်ဗျာ RAM 8 256 model ဖြစ်ပါတယ်ကျွန်တော် detail info and spec တွေကိုကျွန်တော်ဝင်လိုက်မယ် RAM extension ကတော့ကျွန်တော်တို့ 4K T support လုပ်မှာဖြစ်ပါတယ်ဗျ RAM type ကတော့ကျွန်တော် LPDDR4H RAM ပဲဖြစ်ပါတယ် storage ကတော့ UFS 2.2 ပဲဖြစ်ပါတယ်ဗျကျွန်တော်တို့ CPU ကတော့ MediaTek ရဲ့ Dimensity 9300 Ultra နဲ့လာမှာဖြစ်ပါတယ်
ကျွန်တော်မနေ့က Redmi Note 13 Pro ရဲ့ 7S Gen 2နဲ့ရှင်တော့ GPU frequency အနေနဲ့ 11% လောက်ကျွန်တော်တိုးတက်လာတယ်လို့ပြောပါတယ်ဗျကျွန်တော်တို့ Antutu Bandmax score တွေအနေနဲ့ Redmi Note 14 Pro က 13% လောက်ပိုတိုးတက်လာတာကိုလည်းကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ display ရဲ့တစ်ချက်ဝင်ကြည့်လိုက်မယ်ခင်ဗျာဒါတော့ကျွန်တော်တက်မှုပြောင်းထားတာဖြစ်ပါတယ်ဒါကတော့ automatic brightness ပေါ့နော် automatic brightness ကိုပိတ်လိုက်မယ်ကျွန်တော်ဒီမှာ sunlight မှုကို on လိုက်ပါမယ်ဗျကျွန်တော်တို့ဒီအောက်တိုးမှာဖုန်းသုံးများတွေအတွက်ကတော့ဒီ sunlight မှုလေးဖွင့်ထားသင့်ပါတယ်ဗျကျွန်တော်ဒီမှာ color shade နဲ့ဝင်လိုက်မယ်ဆိုရင်သူကဒီမှာ vivid ကိုခါရရွေးပေးထားတယ်ကျွန်တော် recommended ပေးပါတယ်ဗျသူကဒါပေမဲ့ကျွန်တော်တို့စိတ်တိုင်းကြာဒီမှာ saturated standard advanced setting အနေနဲ့ကျွန်တော်တို့စိတ်တိုင်းကြာပြောင်းလဲသတ်မှတ်လို့ရနိုင်မှာပဲဖြစ်ပါတယ်ကျွန်တော် refresh rate အနေနဲ့ကတော့သူကဒီမှာ default recommended ပေးထားတယ်သူက60 to 120 Hz ကိုကျွန်တော်တို့ adjustment လုပ်ပေးမှာဖြစ်ပါတယ်ဒီမှာ custom အနေနဲ့ကတော့ကျွန်တော်တို့60 Hz ထားမလား120 Hz ထားမလားကျွန်တော်တို့အဆင်ပြေစွာရွေးချယ်ရပါတယ်ခင်ဗျာကျွန်တော်တို့ကင်မရာမှာတော့ main sensor အနေနဲ့ Sony ရဲ့ LYD 600 50 megapixel OIS main camera ကြီးပါဝင်လာမှာဖြစ်ပါတယ်သူက aperture f1.5 ဆိုတော့ dash aperture ဖြစ်ပြီးတော့ low light photography မှာတော့ပိုကောင်းလာမယ်လို့မျှော်လင့်ပါတယ် OIS EIS ကိုကျွန်တော်တို့ support လုပ်ပါတယ်ဗျကျွန်တော်တို့ ultra wide အနေနဲ့ကတော့သူက8 megapixel ultra wide sensor တစ်လုံးပါဝင်လာမှာဖြစ်ပါတယ်ပြီးတော့2 megapixel micro sensor တစ်လုံးလည်းပါဝင်လာမှာဖြစ်ပါတယ်ဗျကျွန်တော် battery အနေနဲ့ကတော့5500 mAh battery ပါဝင်လာပြီးတော့ကျွန်တော်မနစ်က Redmi Note 13 Pro ရဲ့5100 mAh ပို့ပြီးတော့ကောင်းလာတဲ့အချက်ပါပဲဒါပေမဲ့သူက charging speed ကတော့ 45 watt charger ဖြစ်သွားတဲ့အတွက် Note 13 Pro ရဲ့67 watt charging နဲ့ဆိုင်တော့ကျွန်တော်အားနည်းသွားတယ်လို့ပြောရမှာပါခင်ဗျာ speaker အနေနဲ့ကတော့သူက stereo speaker ပါဝင်လာတာဖြစ်ပါတယ်အဲ့တော့အသံတွက်ကလည်းပဲကောင်းမယ်လို့မျှော်လင့်ပါတယ်ဗျကင်မရာအနေနဲ့ကတော့တော်တော်ကောင်းတယ်လို့ပြောရမှာဖြစ်ပါတယ်အချင်းချုပ်အနေနဲ့ပြောရရင် Redmi Note 14 Pro ကကျွန်တော်မနစ်ကထွက်ထားတဲ့ Redmi Note 13 Pro ထက်စာလို့ရှိရင်ကျွန်တော် build quality ဘိုင်းတွေအကျန်းခံမှုဘိုင်းတွေမှာတိုးတက်လာတာတော့ကျွန်တော်တို့ညင်စရာမရှိပါဘူးခင်ဗျာကျွန်တော်တို့ IP rating အနေနဲ့လည်းမနစ်က Note 13 Pro မှာမရခဲ့တဲ့ IP68 69 water resistant တွေ Note 14 Pro မှာပါလာပြီပဲဖြစ်ပါတယ်ကျွန်တော်တို့ဒါအများကြီး improvement ဖြစ်လာတယ်လို့ပြောလို့ရပါတယ်ခင်ဗျာကျွန်တော်တို့ SoC အနေနဲ့လည်းပဲ Note 14 Pro မှာပါတဲ့ Dimensity 9300 Ultra က mobile legend ကိုgraphic ကို ultra frame rate ကို ultra နဲ့စော့လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ GPU frequency အနေနဲ့ Note 13 Pro မှာပါခဲ့တဲ့ Snapdragon 7S Gen 2ထက် 11% လောက်ကျွန်တော်တို့ပုံတိုးတက်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျ basic ကိုပဲပါပြီးသားမလို့ကျွန်တော်တို့ Google နဲ့ပတ်သက်တာတွေကိုကျွန်တော်စိတ်ပူစရာမရှိပါဘူးဒါပေမဲ့ China တော့ဖြစ်တဲ့အတွက်ကြောင့်မလို့တချို့သောသူတွေကကျွန်တော် notification နောက်ကျမှာအောင်စိုးရင်တကြပါတယ် notification နောက်ကျမှာနဲ့ပတ်သက်လို့ကျွန်တော်တို့အရင်ကြီးစိုးရင်စရာမရှိပါဘူးဗျကျွန်တော်တို့ notification မှန်စီခြင်းတဲ့ application ကိုကျွန်တော်တို့ auto step ဖွင့်မယ် battery မှာ
no restriction ကျွန်တော်တို့ဖွင့်လိုက်တာနဲ့ကျွန်တော်တို့အရင်နိုဒီနောက်ကြတော့မှမဟုတ်ပါဘူးဗျအဲ့ဒီပြဿနာကိုလည်းဖြေရှင်းပြီးသားဖြစ်သွားမှာပါကျွန်တော်တို့10သိန်းနဲ့17သိန်းဝန်းကျင်စီးတဲ့မှာဒီ Redmi Note 14 Pro လေးကတကယ်ကိုတန်တဲ့ဖုန်းပါလို့ကျွန်တော်ပြောရင်းနဲ့ဒီဗီဒီယိုလေးကိုညီကုန်းချုပ်ချင်ပါတယ်ဒီလိုဒီဖုန်းနဲ့ပတ်သက်လို့မိတ်ဆွေတွေထင်မြင်ဆက်ချက်တွေရှိလို့ရှင်လည်းပဲကျွန်တော်တို့ comment မှာရေးသွားပေးခဲ့လို့ရပါတယ်ခင်ဗျကျွန်တော်တို့နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ